မင်းနဲ့သားနဲ့တန်တယ်လို့ထင်လားရှင်အန်ဒီပြောတာကိုကျွန်နေနားမလဲဘူးမင်းနဲ့ငါသားနဲ့တန်တယ်လို့ထင်လားလို့မေးနေတာကျွန်နေရကိုနဲ့မတန်ရဘာဖြစ်နေလို့လဲအန်ဒီမင်းဘလို့အတိုင်းဝိုင်းရလာတယ်ဆိုတာငါအကုန်သိပြီမင်းလို့နှိမ့်ချပြီးပတ်စံလည်းမရှိဂုံတိတ်ခါလည်းမရှိတဲ့အတိုင်းဝိုင်းနဲ့ကမင်းကလေးမျိုးနဲ့ငါသားကိုလုံးဝသဘောမတူနိုင်အဲ့ဒါအမှန်ပဲမောင်မောင်ရမ်းချစ်တာပဲမောင်လည်းချစ်တာပဲဒါပေမဲ့ဒါပေမဲ့ဒါပေမဲ့ဖြစ်တယ်မမမဝေးချင်းနဲ့ပတ်သက်နေတဲ့လူတောင်ရှိရဲ့ရက်ဆန်နဲ့ပတ်သက်ပြီးမောင်ပေါ်မှာသစ္စာဖောက်တယ်လို့မောင်ခံစားနေရမယ်အဲဒါမောင်နားနေပင်ရနေရမယ်အခုကနေမောင်နဲ့မားရှိနေတဲ့အချိန်လေးမှာမောင်ကြောင့်မပြောနေရမောင်မမြင်စင်တာကဲပါကဲပါကဲဟုတ်ပါလိုက်ရမယ်ရောင်းလာမယ်လာကြောင့်မောင်တို့ယူတော့မှာပဲလို့ပဲ ਨੇ အိမ်မှာအေးဆေးနေလို့ရအောင်ငါကချားပေးထားတာ။ငါကဒီမှာအမေရွှေနဲ့လာထောက်ပြန်နေရပေါ့။ရှင်ဟောယောက်ျားဖြင့်ပြီးရောလား။ဘာလလာအကုန်စင်ပြေနေရပဲလား။ညစ်စကားမောရပြီနော်။ဝတ်ပုံသိက္ခာမစော်လားနဲ့။လွန်လာတယ်ဟုတ်လား။ဂုံသိက္ခာရှင်းစင်နဲ့တန်ရတန်ရပဲပြောစမ်းပါ။ကြာကျမတရားဝင်ယူထားတဲ့ကျမရဲ့ယောက်ျားရှင်အတူရဲ့ကြောက်ခေါ်ပြီးအဲ့ညမဟုတ်ဘူးလားခွားကြီးရဲ့ရှင်လွန်လားကျမလွန်လားဆိုတာကျမသူများတွေကိုမေးပေးမယ်ဟိုမှာကြာလို့မှကောင်းကြသေးရဲ့လားသူများရောက်ကြနဲ့ခေါ်ပြီးအဲ့ညရဲ့ခွားကြီးရသူကုံသိက္ခာကိုကျမဆော်တာမိလို့ပါရှင်ဒီလိုကုံသိက္ခာရှိတဲ့သူမျိုးကိုမမြင်ဘူးရင်လာကြည့်ကြပါရှင်လာကြည့်ကြပါတော်တော့မင်းမကောင်းကြလူတွေနဲ့မိမတို့လည်းမကောင်းဘူးလေမိမကိုမသွားပါနဲ့မိမရဲ့မိမတယောက်လည်းဝချစ်တာပါနော်မနော်ရှင်စီအကောင်းနဲ့ကဘာချစ်ဘူးဆော်ကားနဲ့ခဏနေဦးနော်ခုနကကျမဝင်လာတော့ငါရိုက်ထားတဲ့ရှင်းပုံလေးတွေကတော်တော်ကောင်းတာပဲကြည်ပြီးရှင်းနေရပြီဘာပြောလဲဟောလက်ဆက်တတော်ညီတို့နဲ့ရကပေါင်းပြီးတော့ငါ့ကိုလုတ်တင်ကြတာပေါ့လေဟမ်ငါ့ရဲ့ချစ်ကောင်ကလက်စားရမကဘူးငါ့ရဲ့တွေ့ငါ့ရဲ့အားနဲ့ချောက်ပါလေအတုံးချတာပေါ့ချင်းချောက်ခဲတာပေါ့လေဟမ်ရှင်တော်အောင်မြုံမှာအကြောက်ဒီတဲ့ရွယ်ဒီချိန်ထိယောက်ျားတွေယူနေအောင်လှည့်စားနိုင်တာပေါ့ရှင်နဲ့ကျမယောက်ျားဖောက်ပြန်နေတဲ့ပုံမျိုးရှင်ရဲ့ BJ စီရောက်သွားလို့မဖြစ်ဘူးမို့လားရှင်စရာကောင်းနဲ့ညီခွေးလို့ကမားရဲ့အချစ်ကောင်ကစော်ကားလို့အားမရတယ်ဟမ်ညီမားရဲ့ဒူကြီးလို့ကမောင်လာချိန်ချနေတာလားဟမ်ဘာလဲဘိုးပြောရင်ဘာလဲခမရ BJ ရဲ့ဘလိုလူမျိုးလဲဆိုတာကြုတ်ကုန်ဆုံးဆန်းပြီခမရအသက်မသေးခြင်းဘူးဆိုရင်
ကျိုးလုံးနဲ့တောင်းတဲ့ပတ်စံကိုအေးဆေးဆေးလေးပြေးလိုက်အဆုပ်ပြေးသွားမယ်အေးဒီဘလောက်လို့ကျင်လဲဟာမျိုးကြိုက်တာဒီဘလောက်လို့ကျင်လဲပြောပပလေးပါပဲသိမ့်တရာ၃ရက်အတွင်းလို့ကျင်တာနော်သိမ့်တရာဟုတ်လားမင်းတို့လူချင်းနဲ့ပိတ်တရားရစီတာအဲ့ညကြလို့ရှင်ငါအိမ်စုလာခဲ့နင်းနဲ့ငါနဲ့ပြောထားလို့ပဲတယောက်တဝက်နော်ငါအဖွားကြီးနာမှာတိုက်ရလို့ရှာရတယ်ဟာငါဘူရရနေလားမဟုတ်ဟာဘယ်နည်းနည်းစတဲ့ငယ်မရောက်လာပြီ။စတဲ့မကောင်းရင်ရော။တော့တော့မလုပ်နဲ့ဟာ။မနေ့က30ပေးမယ်။ Okay လား။မြန်မာလေးရောက်တော့ကစပွန်ဆာပေးနိုင်တဲ့အမကြီးလိုချင်နေဆိုလို့ငါရှာပေးထားလေ။မြန်မှတ်မိရောများလား။ငါဒီကိစ္စတွေနင်းတငယ်ချင်းသွားပြောလိုက်မယ်ဆိုရင်ရော။ပြောချင်ပြောလိုက်။အရေးမကြီးဘူး။သူ့မိရင်မှမဟုတ်တာ။ငါဖုန်းထဲကမြင်းသက်ပုံတွေကဘွားရောရေပီကျေးစီရောက်သွားရင်နင်တော့ Okay okay အနေတော့ပြင်မယ်ထိုင်ချင်းမကောင်းမှမကြောက်ဘူးအကုန်လုံးစင်ပြသွားလိမ့်မယ်နော်ဖြစ်ပါမလားချင်းနေနေတော့ကြောက်တယ်ကို့ရုံမှာချင်းမိမိကလည်းအရန်သဘောကောင်းတာပြီးတော့မိမိကလူတိုင်းဘောအောင်လည်းအရန်သားလည်းပြီးတာမိမိကချစ်ကိုမြင်လို့ရှိရင်ချစ်မှာကျင်းတယ်အဲ့အတွက်စိတ်ရထားတော့ဘာမှစိတ်ဘူးနော်ချင်းအဲ့ဒါဒီမှာခဏလေးစောင့်တော့ကိုမိမိတော့ခေါ်လာမယ်နော်ဟုတ်ပါအန်တီထိုင်ပါဒါဗျာမမေသမီးနဲ့နှစ်ယောက်တည်းအေးအေးစကားပြောချင်တယ်အားအဆင်ပြေမလားဟုတ်ပြီအဲ့ဆိုမင်းတို့ကတခုရှင်းလိုက်ပါနော်မင်းနဲ့သားနဲ့တန်နေလို့ထင်လားရှင်အန်ဒီပြောတာကိုကျွန်နေနားမလည်ဘူးမင်းနဲ့ငါသားနဲ့တန်နေလို့ထင်လားလို့မေးနေတာကျွန်နေကကိုနဲ့မတန်ရအောင်ဘာဖြစ်နေလို့လဲအန်တီမင်းဘလို့အတိုင်းဝိုင်းရလာတယ်ဆိုတာငါအကုန်သိပြီမင်းလို့နှိမ့်ချပြီးပတ်စံလည်းမရှိဂုံတိတ်ခါလည်းမရှိတဲ့အတိုင်းဝိုင်းနဲ့ကမင်းကလေးမျိုးနဲ့ငါတော့လုံးဝသဘောမတူနိုင်အဲ့ဒါအမှန်ပဲဒါပေမဲ့အခုချိန်မှာတာမင်းမမင်းပဲဖြစ်နေတာဆိုတော့မင်းနဲ့သဘောမတူနိုင်ဘူးလို့ပြောလိုက်ရင်တားမင်းကိုရှာဖို့စူးစမ်းမှာအမှန်ပဲငါအဲ့ဒီလိုမျိုးလုံးဝအဖြစ်မခံနိုင်ယောက်ျားဆိုတာမျိုးကပုံပြီးตาတာကိုပဲအမြင်ရှာနေကြတာဆိုတော့မင်းထက်ตาတဲ့သူတွေ့ဒီမှာမင်းတို့ထားခဲ့မှာငါလေအဲ့လိုနေမျိုးမြန်မြန်ရောက်ပါစေလို့ဆုတောင်းဒါနဲ့မင်းကငါအခုပြောတဲ့အကြောင်းလေးတားကိုပြန်မပြောနဲ့နော်
ငါသားလေးစိတ်ဆင်းရမှာငါမလို့ချင်စိတ်ချပါရင်ဒီဂျာနီကိုလုံးဝပြန်မပြောပါဘူးတကယ်တမ်းတေချာစဉ်းစားကြည့်တော့လေဂျာနီကိုအန်တီချစ်ဖို့လက်ခံဖို့မှမလိုတာအန်တီသားချစ်ပြီးတော့လက်ခံဖို့ပဲလိုတာယောက်ျားတယောက်ကမိန်းမတယောက်ကိုလက်ထပ်တယ်ဆိုတာသူ့ရဲ့မွေတွေဂုံတိတ်ခါတွေအဆင့်တန်းတွေနဲ့အတူတူနေချင်လို့မှမဟုတ်တာအဲ့ဒီမိန်းမနဲ့အတူတူနေချင်လို့လေဟုတ်တယ်မလားအန်တီမင်းစကားပြောတော့တော်တော်အောင်တန်းကြအဆင့်တန်းမရှိဘူးမိန်းမတော်အခုချက်ချင်းမိုက်ချင်းမပြန်လို့လားကိုကချင်းရဲ့အမိတို့အေးယူလာပေးတာကိုရဲ့မမေကကိုပြောပြထားတာထက်တောင်ပို့ပြီးတော့စိတ်ထားကောင်းနေသေးတယ်ချင်းအဲ့ဒါကတော့ထိုင်ပါဦးလားဟိုအေးတောက်မှပြန်လေကိုလိုက်ပို့မယ်လေချင်းမတောက်တော့ပါဘူးကိုရဲ့ကိုမမေပေးရဲ့မေတ္တာရအေးတောက်ပြန်မလို့အောင်ကိုအေးမြနေပြီဂျာနီကိုတနည်းရင်းနဲ့တောက်လို့ဆက်ဆံပေးလို့ကျေးဇူးပါတော့အန်တီပြန်ခွင့်ပြုပါအောင်ရှင်မိပပနဲ့လိုက်ပို့လိုက်ဦးနော်ဟာကျောင်းမင်းမနဲ့တော့ညာရဲ့မင်းတို့ဖခင်ကပြောခဲ့ပါတယ်မင်းဖို့ဝင်နေတဲ့ချစ်ဆိုတာအလကားပါလို့ငါတွေ့ပြီအချက်စမောင်းနားလေခဲ့တာဒါပေမဲ့ကိုချစ်လိုက်တဲ့သူကတော့ဘဝဒုက္ခပဲလိမ့်မယ်သူဘယ်တော့မှမထင်သားခဲ့ညံ့ညွန်နေသားခဲ့ဒီမှာတကယ်စင်းရင်မင်းเจ้าနေကြာရဒုစိတ်မကောင်းလိုက်တာဒါနဲ့သူတို့ကမင်းစီကငွေဘယ်လောက်တော့တောင်းတာလဲတိတ်တေးရဟာတိတ်တေးရ